ဒီ skincare ကိုယောက်ျားလေးရောသုံးလို့ရလားဆိုရယ်မိကုမျိုးကိုဒေါက်တာရဲ့ video တွေအောက်မှာအများကြီးတွေ့ရတယ်ပေါ့နော်အဲ့တော့ skincare တွေမှာ man series နဲ့ပုံမှန်ထုတ်ထားတဲ့ skincare series တွေဘာကွာလဲဆိုတာကိုဒီ video လေးမှာပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ပုံမှန်အားဖြင့်တော့တွေ့ရတဲ့ skincare series တွေကဒီယောက်ျားလေးရော main ကလေးရောသုံးလို့ရအောင် unisex ထုတ်ထားတာများတယ်ဒါပေမဲ့တချို့ skincare brand အကြီးတွေမှာဆိုရင်တော့ယောက်ျားလေးတွေအတွက်တီးသန့် man series ဆိုပြီးတော့ထုတ်ထားတာရှိတယ်ပေါ့နော်အဲ့တော့ဘာကွာလဲဆိုတော့ဒီ man series ထုတ်ထားတာတွေမှာဆိုရင်ယောက်ျားလေးတွေအရေးအပြားကိုလိုက်ပြီးတော့ formula လေးနည်းနည်းလေးပြောင်းထားတတ်ကြတယ်ဘယ်လိုမျိုးလဲဆိုတော့ဒီယောက်ျားလေးတွေရဲ့အရေးပြားက main ကလေးရဲ့အရေးပြားထက်စာရင်အစီလန်းပို့ပြီးတော့ active ဖြစ်တယ်ပြောရင်အစီပိုထွက်တယ်ပေါ့နော်နောက်ပြီးတော့ယောက်ျားလေးတွေရဲ့အရေးပြားဟာ main ကလေးရဲ့အရေးပြားထက်ပို့ပြီးတော့ကျန်းတယ်ပို့ပြီးတော့ထူတယ်လို့ယူဆတယ်နောက်သူတို့ရဲ့ skin barrier defensive power လည်းပို့ပြီးတော့နှိမ့်တယ်ပေါ့ပြောချင်တာအရေးပြားပျက်စီးသွားတဲ့ခါမှာပြန်ပြီးတော့ပြုပြင်နိုင်စွမ်းကနှိမ့်တယ်လို့ယူဆတယ်အဲ့ဒါကြောင့်ဒီယောက်ျားလေး skincare brand တွေမှာဆိုလို့ရှိရင်ဒီ oil control ကိုပို့ပြီးတော့အားကောင်းအောင်လုပ်ထားတယ် skin barrier ကိုပို့ပြီးတော့ support ပေးနိုင်အောင်လို့ထုတ်ထားတယ်နောက်ယောက်ျားလေးတွေကျတော့ဒီနှာခမ်းမွေးတွေမုတ်စိမ်မွေးတွေရိတ်တယ်အဲ့လိုရိတ်ပြီးတဲ့အခါမှာ skin က irritation ဖြစ်တာတွေနည်းအောင်repair မြန်အောင်နောက် skin ကိုပို့ပြီးတော့ soothing ဖြစ်အောင်လို့ထုတ်ထားတတ်ကြပါတယ်နောက်ပြီးတော့ဘာကွာလဲဆိုတော့ skincare texture ပေါ့နော်ယောက်ျားလေးတွေက main ကလေးတွေလိုမျိုး makeup တွေပါလိမ့်မရှိဘူးအဲ့တော့ skincare တစ်ခုကိုလိမ့်လိုက်တဲ့အခါအရေပြားပေါ်မှာအလွှာတစ်ခုလိုမျိုးကျန်နေတာမျိုးဒီစိကက်ကက်ဖြစ်တာမျိုးဆိုရင်တို့ကမလိမ့်ချင်ကြဘူးဒါကြောင့်လည်းယောက်ျားလေးများဆိုတာ skincare ဆိုမလုပ်ချင်ကြဘူးပေါ့နော်အဲ့တော့ဒီ man series တွေမှာဆိုလို့ရှိရင်ဒီ skincare တွေကို lightweight ဖြစ်အောင်လိမ့်လိုက်တာနဲ့အရေပြားတွေတစ်ခါတည်းဝင်သွားအောင်စိကက်ကက်ဖြစ်ပြီးမကြံခဲ့အောင်လို့ထုတ်ထားတတ်တယ်နောက်ပြီးတော့ဒီယောက်ျားလေးတွေကလိမ့်ပြီးမျက်နှာမှာအစီပြန်ဖြစ်နေရမျိုးဆိုမကြိုက်ဘူးအဲ့တော့ texture ကိုလည်း matte ဖြစ်အောင်လိမ့်ပြီး6လေးဖြစ်နေအောင်လို့လုပ်ထားတတ်ကြပါတယ်နောက်ထပ်ယောက်ျားလေး skincare မသုံးချင်တဲ့အရေးကြီးတဲ့အချက်လေးတစ်ခုကတော့ packaging ပါယောက်ျားလေးတယောက်ကသူ့ရဲ့အိတ်ထဲကနေ skincare product တစ်ခုကိုထုတ်လိုက်တဲ့အခါဘူးပန်းရောင်လေးဖြစ်နေရဲဆိုရင်မကြိုက်ကြဘူးပေါ့ဘာလို့လဲဆိုတော့တခြားသူတွေကသူ့ကိုမိန်းမဆန်တယ်လို့ထင်သွားမှာမျိုးမကြိုက်ကြဘူးနောက်တစ်ခုကဒီ main ကလေးတွေအရန်အသုံးများတဲ့ skincare brand တွေဆိုရင်သူရဲ့ psychology အရာကိုမသုံးချင်ကြဘူးပေါ့နော်ဒါကြောင့်ဒီယောက်ျားလေးတွေသုံးတဲ့ man series တွေမှာဆိုလို့ရှိရင် packaging ကအစားဘိုးဖြစ်တဲ့အရာယောက်ျားဆန်တဲ့အရာမျိုးလေးတွေကိုရွေးပြီးတော့ထုတ်ထားပေးတတ်ကြပါတယ်အဲ့တော့ဒေါက်တာပြောချင်တာကတော့ယောက်ျားလေးတွေကလည်း main ကလေးလိုပဲကိုယ့်ရဲ့အရေးပြားကို view site ဖို့လိုပါတယ်အဲ့တော့ basic skincare တွေဖြစ်တဲ့ဒီမျက်နှာသစ်ဆေးတို့ toner တို့ moisturizer တို့ sunscreen လောက်တော့သုံးဖို့လိုတယ်ဒါမှသာအရွယ်မတိုင်ခင်အိုမင်းရင်ရော်တာတို့အရေးပြားပျက်စီးပြီးတော့ဝက်ချန်တွေထွက်တာအမဲဆက်တွေထွက်တာမျိုးတွေကိုကာကွယ်နိုင်မှာဖြစ်ပါတယ်အဲ့တော့တာမန်ထုတ်ထားတဲ့ unisex series တွေကမသုံးချင်ဘူးဆိုလို့ရှိရင်လည်းဒီယောက်ျားလေးတွေတီးတန်းထုတ်ထားတဲ့ man series လေးတွေကိုရွေးချယ်ပြီးတော့သုံးပေးလို့ရပါတယ်ယောက်ျားလေးတွေလည်း skincare review site ကြဖို့မမေ့ပါနဲ့လို့ဒီဗီဒီယိုလေးကနေတိုက်တွန်းပေးလိုက်ချင်ပါတယ်နော်အားလုံးကျန်းမာပျော်ရွှင်လာပနိုင်ကြပါစေနောက်ဗီဒီယိုလေးမှာထပ်တွေ့ပါအောင်မယ်တကြ